ခုရှင်းမှာအဲ့ grammar ကိုနော်ဒီအင်္ဂလိပ်စာ grammar ကိုဒီ G2 အတွက် grammar တွေကိုတမျိုးချင်းကနေပြီးတော့မျိုးတူရစုပြီးတော့ဒါလေးလာတဲ့ပုံစံပြောချင်တာနော်ဒီတမျိုးချင်းလိုက်ပြီးလေးလာနေမယ်စား grammar တွေကိုတူရစုပြီးတော့အုပ်စုလေးတွေဖွဲ့ပြီးလေးလာလို့ရတဲ့ပုံစံကိုဒါစပြီးတော့ဒါပြောမှာပါအခုပထမဆုံးပြောမယ့်ဟာဘာလဲဆိုတော့ active passive ပေါ်မှာအခြေခံပြီးတော့လေးလာလို့ရတဲ့ grammar မျိုးစားတွေကိုပြောမှာ active နဲ့ passive နဲ့active နဲ့ passive နဲ့ကိုအခြေခံနေဆိုတော့သူတို့ရဲ့ verb form တွေတော့သိရမယ် active passive verb form တွေသိသေးလား active passive verb form တွေကဥပမာ verb 1 active မှာ verb 1နဲ့ပေးထားရင် passive ကိုပြောင်းရင်amisa battery verb 2ဆိုရင် was ဆိုရ battery amisa plus verb ing ဆိုရင်amisa being battery was ဆိုရ ing ဆိုရင် was ဆိုရ being battery has have battery ဆိုရင်has have been battery had battery ဆိုရင် had been battery more but one ဆိုရင် more be battery to but one ဆိုရင် to be battery အဲ့ဒီ active passive ပေါ်မှာအခြေခံပြီးတော့ငါတို့က active passive ကိုလည်းပြောင်းလို့ရတယ်အဲ့ဒီ active passive ကိုအခြေခံပြီးနောက်တစ်မျိုးပြောင်းလို့ရတာဘာလဲဆိုတော့ participle phrase PARTICIPLE participle phraseဘာ phrase လဲဒီကြည့်တဲ့မှာပါတဲ့ participle phrase ကိုပြောင်းတဲ့အခါ participle phrase ကဘယ်လိုမျိုးရှိတာလဲ participle ၃မျိုးရှိတယ်အဲ့ဒါဘာလဲဆိုတော့ verb ing နဲ့ရေးတဲ့ participle ရယ် verb 3နဲ့ရေးတဲ့ participle ရယ်နောက်ပြီးတော့ having battery လို့ခေါ်တဲ့ having battery နဲ့ရေးတဲ့ perfect participle ရယ်ဆိုပြီးတော့၃မျိုးရှိတယ်အဲ့တော့ verb ing ကသူ့ရဲ့ verb ခေါ်မှာရှိပြီးသား verb ing ဆိုတာ present participle ဘာ participle လဲ present participle battery ကိုကြဘယ်လိုခေါ်တော့ past participle heavy battery ကကြတော့perfect participle perfect participle ဆိုပြီးတော့၃မျိုးရှိတယ်ဒီ၃မျိုးငါတို့ဘယ်လိုပြောင်းလဲဆိုတော့ရှင်းလေးရယ်ဒီ၃မျိုးက active passive ပေါ်မှာပဲအခြေခံတယ်ပေးထားတဲ့မေးခွန်းထဲမှာ तू က active verb form နဲ့ပေးထားတယ်နော် active verb form နဲ့ပေးထားတယ်ဆိုရင်ဘယ်ပြောင်းမှာလဲဆိုတော့ ing participle phrase ကိုပြောင်းမှာ present participle phrase ကိုပြောင်းမှာတကယ်လို့ပေးထားတဲ့ verb ကဘာ form နဲ့ပေးထားရင်တော့passive verb form နဲ့ပေးထားတယ်ဆိုလို့ရှိရင်တော့ battery နဲ့ရေးပြီးတော့ past participle ပုံစံနဲ့ရေးမယ်ဒါပေမဲ့ तू ကမေးခွန်းထဲမှာ has battery နဲ့ပေးထားတယ် have battery ဆိုတာဒါ perfect tense ပေါ့နော်perfect နဲ့ပေးလို့ရှိရင်ဘယ်ပြောင်းမှာလဲဆိုတော့ perfect participle ကိုပြောင်းမယ်အကြည့်မယ်နော်နံပါတ်1ကexample 1ဖတ်ပါအောင် an earthquake occurred on the remote island it destroyed the whole village an earthquake ငလျင်တစ်ခု occurred ဖြစ်ပွားခဲ့တယ် on the remote island ဆိုတာဒီဝေးလံတဲ့ကျွန်းတစ်ခုပေါ်မှာငလျင်တစ်ခုဖြစ်ခဲ့တယ် it destroyed the whole valley တရွာလုံးကိုဖျက်ဆီးတယ်ဒီမှာငလျင်ဖြစ်တဲ့အကြောင်းအရာเนาะဒီisland ဒီကျွန်းပေါ်မှာပေါ့နော်ဒီဝေးလံတဲ့ကျွန်းတစ်ခုပေါ်မှာငလျင်ဖြစ်ခဲ့တယ်ဆိုတဲ့အကြောင်းကအဓိကပြောချင်တာအဓိကပြောချင်တဲ့အကြောင်းကို main sentence ထားရတယ်နောက်တစ်ကြောင်းကကျတော့ it destroyed the whole village ၎င်းကအဲ့ဒီငလျင်က destroyed the whole village တရွာလုံးကိုဖျက်ဆီးခဲ့တယ်ဆိုတာဒါနောက်ဆက်တွဲဖြစ်ရပေါ့နော်အဓိကပြောချင်တာကအဲ့ဒီကျိုးမှာငလျင်တစ်ခုဖြစ်ခဲ့တာဒါ main sentence ဆိုပြင်စားမလို့ဒီတိုင်းထားရတယ်အောက်ကအကြောင်းကကျတော့ it destroyed the whole village တရွာလုံးကိုဒီငလျင်ကဖျက်ဆီးခဲ့တယ်ဒီအကြောင်းကိုပြင်မှာဒီအကြောင်းကိုပြင်တဲ့အခါသူ့ရဲ့ verb form ကိုကြည့်လိုက် verb form ကဒီမှာ destroyed verb 2မဟုတ်ဘူးလား verb 2ဆိုတော့ active လား passive လား verb 2ဆိုတော့ active form လေနော် active form ဆိုတော့သူ့ကိုငါတို့က active form ဆိုတော့ active ဆိုတာဘာနဲ့ရေးမယ် participle phrase မှာ active ဆို ing ဆိုတော့သူ့ကိုငါတို့ပြောင်းလိုက်တော့ DESTROYING destroying the whole village ပြီးတော့မှကျွန်တော်အကြောင်းပြန်ရေးမယ်
An earthquake occurred on the remote island. An earthquake occurred on the remote island. ဒီကြောင့်ရတယ်နော်ဟောဒီမှာ active verb form လို့ငါတို့က ing နဲ့ရေးတယ် destroy လို့ရေးတယ်နားလေလားကျွန်တော်တို့နံပါတ်1ဖတ်ရအောင် after they had finished after they had finished their work သူတို့ရဲ့အလုပ်ကိုသူတို့ကပြီးသွားတဲ့နောက်မှာ they celebrated with the cake သူတို့ကကဲမုံတလုံးနဲ့သူတို့ကပျော်ပွဲရှင်ပွဲလုပ်ခဲ့တယ်ပေါ့နော်ဆင်နွှဲခဲ့တယ်ပေါ့အလုပ်ပြီးသွားလို့အဲ့တော့ဒီထဲမှာဆိုလို့ရှိရင်ဒီမှာသူက main sentence ကခါတဲ့ခွဲပြီးသားဒီမှာ after ပါတဲ့ pattern ပုံနဲ့ရေးထားတာနောက်ကြောင်းကဒုတိယကြောင်းက they celebrated with the cake ကဒါ main sentence အဲ့တော့ main sentence ကိုဒီတိုင်းထားမယ်မပြောင်းမဲထားမယ် channel အကြောင်းကိုပြောင်းမယ်ဆိုတော့ channel အကြောင်းရဲ့ verb ပုံစံကိုကြည့်လိုက်ဟောဒီမှာ had ဘတ်တရီမဟုတ်ဘူးလား perfect မဟုတ်ဘူးလားဟဲ့အဲ့တော့ဒီ had ကိုငါတို့ကဘာလုပ်မှာလဲ ing ပုံစံပြောင်းပြီးတော့ heavy ဘတ်တရီပုံစံနဲ့ရေးမှာမဟုတ်ဘူးလားအဲ့တော့ပြော heavy finished finish their work heavy finished their work ပြီးတော့ကျွန်တော်အကြောင်းပြန်ရေးမယ် they celebrated with the cake ဆိုပြီးတော့ရေးလိုက်အောင်မယ်ဒါ participle phrase ရဲ့သဘောတရားဒီမှာဒါ active နဲ့ပေးထားလို့တကယ်လို့ passive နဲ့ပေးရင်ဥပမာ amisa plus battery တို့ was ရ plus battery ဆိုလို့ရှိရင်ဘာလုပ်မလဲဆိုသူက battery ကနေပြီးတော့ဖြတ်ပြီးတော့ယူလိုက်အောင်မယ်ဒါပေမဲ့တခုရှိတာစိတ်ခံစားမှုသဘောဘယ်လိုဟာမျိုးလဲဆိုတော့ excited စိတ်လှုပ်ရှားသည်လို့နော် excited excited စိတ်လှုပ်ရှားတာတွေနောက်ပြီးတော့ bored bored တို့အဲ့လိုမျိုးစိတ်ခံစားမှုနဲ့ပတ်သက်တာဆိုလို့ရှိရင်တော့ being ပတ်သက်ပုံစံနဲ့ရေးရတယ်စိတ်ခံစားမှုနဲ့ပတ်သက်တာဆိုဘာနဲ့ရေးရတယ် being ပတ်သက်အဲ့ကျတော့ passive က battery တွေဖြတ်ယူလို့မရဘူး being ပတ်သက်ပုံစံနဲ့ရေးရတယ်အဲ့ဒါဆက်ကြည့်မယ်နော်နောက်တစ်ခုကြည့်အောင်နော်နောက်တစ်ခုအဖတ်ပါအောင် she as she was shocked As she was shocked by the sad news, she did not know what to do next. As she was shocked by the sad news, she did not know what to do next. She was shocked by the sad news. One day the account at the day jamulu to maga and omen that daughter. Shop your daughter, no? Shop your daughter. She did not know what to do next. သူနောက်ထပ်ဘာလို့ရမှန်းမသိဖြစ်သွားခဲ့တယ်။ဒီအကြောင်းမှာသူကဒီမှာစကားဆက်ပါတဲ့အကြောင်းအဲအကြောင်းပြင်ရမှာနော်။ main sentence ဒီတိုင်းထားမှာ။ဒီမှာစကားဆက်ပါတဲ့အကြောင်းမှာကြည့်လိုက် was shocked shocked မင်းတက်ပြီးတော့ကြောင်သွားတာပေါ့နော်။အဲ့မှာဒါကြတော့ shock ဆိုတာဒါဘာနဲ့ဆိုင်လဲဆိုတော့ဒါခံစားချက်သဘောဖြစ်သွားပြီ။ဘာသဘောလဲ။အဲ့လိုခံစားချက်သဘောဆိုရင်ဒါ passive ဖြစ်နေပေမဲ့ဘတ်တရီရတယ်ဖြတ်ယူလို့မရဘူး။အဲ့ကြရင်ငါတို့ကဒီရှေ့က was ကို ing ပြောင်းပြီးတော့ being ပြောင်းပြီးတော့ငါတို့ယူရမယ်အဲ့တော့ဘယ်လိုရေးမလဲဆိုတော့ being shocked by their sad news ဆိုပြီးတော့ဒီရဲ့အကြောင်းပြန်ရေး she did not know what to do next လို့ရေးရမှာအဲ့ကြောင်းရလားဟုတ်ပြီနောက်ကြောင်းကြည့်အောင် these slippers are looked after very carefully these slippers are တိလား slippers ပါတော့ slippers လားဘာကြီး slippers ဖက်နက်ကိုပြောတာ slipper ပါတော့shoes တို့ slippers ဖက်နက်ဒီဖက်နက်တွေကိုတဲ့ are looked after very carefully အလုံးဂရုစိုက်စွာနဲ့ထိန်းသိမ်းစောင့်ရှောက်ထားတယ်အဲ့ဒါကြောင့် they will last for many years သူတို့ကနှစ်ပေါင်းများစွာကြာမြင့်ပါလိမ့်မယ်နှစ်တွေအများကြီးခံပါလိမ့်မယ်ပေါ့ဒီမှာဆိုကြည့်လိုက်ရှေ့အကြောင်းမှာကြည့်လိုက် R နဲ့ look နဲ့ I miss a blast battery ဒါ passive မဟုတ်ဘူးလားဒါ passive ဖြစ်တယ်ဒါတော့စိတ်ခံစားမှုသဘောမဟုတ်တဲ့အတွက်ငါတို့ passive တိုင်းပဲရေးလို့ရတယ် passive မို့လို့ငါတို့ဘယ်ကနေဖြတ်ယူမလဲ battery ကနေဖြတ်ယူအဲ့တော့ဘယ်လိုရေးမလဲ LOOKED looked after very carefully comma ခံမယ်
ဒီမှာဒေလို့ပေးထားတယ်ငါတို့ဒီမှာဒေလို့ရေးလို့မရတော့ဘူးရှေ့ကတော့အတိကျတဲ့နောင်ဘာကိုဖြုတ်ခဲ့တာလဲ these syllabus ကိုဟောဒီဒေနေရာမှာထည့်ပြီးတော့ရေးရမယ်ဒီနားလေးမှာ these SLIPPERS these syllabus ဆိုပြီးတော့ဘာရေးမှာလဲ well less for many years ဆိုအကုန်ပြန်ရေးလိုက်မယ်ဒါကတော့ participle phrase အဲ့တော့အချင်းချင်းမှတ်မယ်ဆိုလို့ရှိရင် active နဲ့ပြီးရင် verb ing နဲ့ရေးမယ် passive verb နဲ့ပြီးလို့ရှိရင် verb နဲ့ရေးမယ်စိတ်ခံစားချက်သဘောဆိုရင်တော့ being verb နဲ့ရေးမယ်နောက်ပြီးတော့ has plus verb ဆိုရင်တော့အဲ့ဒါကိုကတော့ perfect participle phrase ကိုခေါ်တယ်အဲ့ကြရင်တော့ heavy verb နဲ့ရေးမယ်ဒီအပြီးသွားရင် active passive ကိုအခြေခံတဲ့နောက်တစ်မျိုးကဘာလဲဆိုတော့ omission of related pronouns အဲ့ဒါကိုနောက်တစ်ပုဒ်မှာရှင်းမယ်နော်